jump the light to the Kairi. Damage go not a parabi JD. I'm a first blood yaw, but I knock a damage ma. Flick up jump here so the clay first blood guru. Sabi, yali bobby. Okay, rest Regan Quay versus Onic esports again. Number one drafting face card or Yoshilo Lagabi le pipare. ဟုတ်ပါတယ်ဆိုတော့ပွဲစရွှေတော့ကြောင့်မလို့လိုက်ကန်ရှယ်မလို့အတည်ညီကိုလေးလုတ်ခဲ့ပါကျွန်တော်တို့ကုချင်အစပြီးတော့ဂိမ်းနဲ့ပတ်သက်ပြီးတော့ပဲပြောပါရမယ်ဟုတ်ပါတယ်ဒီဖက်မှာဒါရန်ဒါဘီဖြစ်တာနဲ့အညီပဲနီးပြားချုပ်ကိုချီရက်ဒီဖက်မှာလည်းနီးပြားချုပ်ဇေယျာတို့ပါဝင်လာခဲ့ပြီးတော့3ရက် ဒရီယန်အတွက်ဒါသူစော့တာများတယ်ပေါ့နော်ဒီအဇီဗီယာတို့အဲ့လိုမျိုးဗလက်တီနာတို့အီဗ်တို့အစားရှိတဲ့ပိုစီရှင်ယူရတဲ့ဟီးရိုးတွေကိုဒရီယန်ထုတ်တာတော့များလေများထားတော့ရှိတယ်ပြအဲ့တော့ကျွန်တော်ဖန်ဒီလင်းအစားရှိတဲ့ Kairi အကောင်းဆုံးဟီးရိုးတွေကိုတော့ပြန်ပြီးတော့ဘန်းထားတယ်လန်ဆလော့ဖတ်စ်ပစ်ကတော့ဒီမီတာနဲ့ဟိုအရင်ယူစရာသိမ့်မလို့လို့ခံစားရတယ်ပြအဲ့တော့အာလော့အီဗ်ဖရာမစ်တော်တော်လေးတော့များတော့များပါတယ် Okay, DJ Maro, Ziani Nero, Tuaro, Lin, Fan, Tapama Kairi, Signature Hero, Loa, Mapirau, Tabi Me, Harabuzan, Lancelot, or Jenny, but a matongo, Panache Maro, a colon, she demands something new, like Bamu, Pinan, and Domolo, two ye a channel, Nakong, or Panarevano. So the first bit, my Behiru, Yucha Domle, Kojaka, Behiru, Yucha, was in that house or Chiaomia. ဖာမစ်တဲ့နော်ဖာမစ်ဟုတ်ပြီအဲ့တော့သူတို့အနေနဲ့နောက်ပိုင်းလေဂိမ်းမှာဆိုလို့ရှိရင်ဖာမစ်ရဲ့မဂျစ်ကဒမ်မေ့ချ်ကများတယ်ဗျအဲ့ဒါပြင်မှာဘလိုင်းတွေကဒီမတ်စ်မန်တွေကိုလည်းဒီသူတို့ရဲ့ဖရန့်လိုင်းကဒီတန်တွေဖိုက်တာတွေကိုလည်းပြန်ပြီးတော့ဒက်အမြူတွေနဲ့ဟီးရိုးရတဲ့အခြေအနေတခုပါဘလက်တီနာမရှိတော့ဘူးဆိုတော့ဖာမစ်ကိုတော့အရင်ပြန်ယူလို့ရမှာတော့မဟုတ်တော့
မှာတစ်ဖက်ကပေးလာမယ် DPS တွေရော Best တွေအကုန်လုံးရောချက်ချင်း Survive လုပ်အောင် Heal ပေးနိုင်တဲ့ Hero လည်းဖြစ်နေတဲ့အတွက်ကြောင့်မလို့ဇေယျာနေနဲ့တော့တော်တော်လေးကိုဘေးကျန်နေကြဖြစ်သွားစေခဲ့တယ်လို့ကျွန်တော်ထင်တယ်။ကျွန်တော် Angela First Pick အနေနဲ့စားလိုက်ပြီဆိုတော့ Angela Uranus Angela နဲ့ Uranus ပြ Okay ဆိုတော့ဒီတစ်ခါတော့ကျွန်တော်တို့နည်းနည်းလေး Regeneration ဘိုင်းကိုတော့သွားရောမယ်ဇေယျာရဲ့ Draft တွေကိုတွေးရမလားပေါ့နော်။မနေ့ကပွဲစဉ်မှာဆိုလို့ရှိရင်လည်းအဓိကတော့ Durability ကိုဦးစားပေးပြီးတော့စော့နေရတယ်Fastest ကဂျန်ဂလာကိုကျွန်တော်တို့အဆင်ပြေးတဲ့အချိန်မှာအသင်းရဲ့ found နဲ့ကနည်းနည်းလေး broke ဖြစ်တာမျိုးတွေ့ရတဲ့အတွက်ကြောင့်မလို့ဒီနေ့ပွဲစဉ်မှာရော Fastest ရဲ့ဂျန်ဂလာတွေမှာအဆင်တွေ့ရပါမလား Jury ပဲတွေ့ရမလားစိတ်ဝင်စားစရာပဲဗျာနော် Okay တစ်ဖက်ကတော့ဒါ Uranus ရဲ့တကယ်ဒါ Counter Hero အနေနဲ့ Drop ကတော့ပြန်ပြီးထုတ်လာတယ်ဗျ Boost ကလည်း Drop တို့ Uranus တို့ကဒါသူကိုယ်နဲ့ပြန်ကန်တဲ့ Hero တွေများတယ်ပြီးတော့ Pikito ကလည်းဂျန်ဂလာဖြစ်ဖို့အခြေအနေများတယ်ဆိုပေမဲ့ Pikito ASP Drop ဂျန်ဂလာဆိုတဲ့အနေအထားမျိုးလည်းကျွန်တော်နည်းနည်းတော့ပြန်ပြီးကြည့်နိုင်တယ်ဆိုတော့ဆိုင်ကူဒါကကောင်းတာလေယူနက်ကဆိုင်လင်းဖြစ်သွားမယ်ဆိုလို့ရှိရင် तू ကပက်ကွီဒိုနဲ့ပဲထိတ်ထိတ်ဒါရော့နဲ့ပဲထိတ်ထိတ် तू မတားဘူးမတားတော့ဘူးတေချာရ तू လုံးဝမတားတော့ဘူးပြဆိုတော့နည်းနည်းတော့ဒီယူနက်ပစ်လိုက်တယ်ဆိုတဲ့နောက်မှာအင်ဂျင်လာဘက်ကလိုက်လာပြီမဲ့တကယ်လို့ဒါရော့နဲ့သာထိရမယ်ဆိုလို့ရှိရင်တော့ယူနက်ရဲ့ဘဝအားလေးပိုင်းမှာတော်တော်လေးနေသွားဖို့တော့ရှိတယ်ဒါပေမဲ့ပက်ကွီဒိုနဲ့ထိရမယ်ဆိုလို့ရှိရင်တော့မဆိုးဘူး तू မတားကိုမတားတော့တော့သွားကြမှာပါနော်ကဲဒီချိန်မှာတော့ကျွန်တော်တို့တွေ့ရတဲ့အတိုင်းပဲဒါဘေးဒရစ်လိုမျိုးအားလေးကိန်းမေဂိန်းလေဂိန်းဒီအဆင်ပြေတဲ့မတ်စမန်တကောင်ကစပြီးတော့တုံးခဲ့ပြီဗျ။ဒါပေမဲ့2ဖိုက်တာပါတာဖြစ်တဲ့အတွက်ဘီဒရစ်ရဲ့ပူတရှင်ကဒီဘက်မှာတော်တော်လေးတော့တည်တတ်မှတော့ရမယ်။ပကီတိုကဒီရောနှစ်ကောင်လုံးကတော့ဘီဒရစ်စီကောင်းတိုးပြီးစိုက်မဲ့နေထားပြီးတော့ရှိတယ်ဗျ။အဲ့တော့ front line damage taken အနေနဲ့ Uranus တကောင်ပဲပါတဲ့အခြေအနေတစ်ခုမှာတော့နောက်ထပ်ဂျူရာပဲသွားမဲ့ hero တကောင်တော့လူသေးရလို့ထင်တယ်ဗျ။အားလို့လို့တယ်ဒီချိန်မှာ crowd control ပိုင်းရလဲအားနေနေရပါတော့။ EHF ကလည်းကျွန်တော်တို့ရွေးထားတာ Uranus ကလည်း crowd control stand မပါဘူး။အင်ဂျလာလည်းကျွန်တော်တို့မက်ကနေပြီးတော့စတန်ပေးနိုင်တဲ့ဟီးရိုးတကောင်မဟုတ်ဘူးဗျ။သူဟီးလင်းပိုင်းကိုအဓိကအထူးပြုထားရဲဆိုတော့ဂျန်ဂလာကတော့တေချာပေါ့ဂျူရီဘက်ထွက်မလို့ငါထင်တယ်။ဂျန်ဂလာအမလို့မနီယာဆော့ခဲ့ဘာရှာတို့ပါတော့เนาะအဲ့လိုဘာရှာဥပ္ပါကိုထွက်ဖို့များမယ်။ဒီရောတော့ပကီတူရဲ့ရှီးတွေပါတယ်လည်းပြန်ပြီးတော့ကျွန်တော်တို့ဒါနည်းနည်း break လုပ်လို့ရတဲ့အနေအထားမျိုးလေးတော့ရှိတယ်ဗျ။အဲ့တော့ကာဂျာကတော့ထပ်ပြီးတော့ ban ရတယ်။တစ်ဖက်ကလည်း single target မှာအဆင်ပြေတဲ့ character ကိုပြန် ban ခဲ့ပြီဆိုတော့ဒီကောင်တွေလည်း fighter နဲ့ဆိုတော့အရန်ဝင်တိုးပါပဲကိုကြီး။အရန်တော့ဝင်တိုးခြင်းနဲ့အလားအလာမျိုးတွေ့ရတယ်။နောက်မှလည်း back အနေနဲ့ရထားတဲ့ mage ကလည်း farming ဖြစ်နေရဲဆိုတော့ကိုရပြရဲ့ dropping ဘိုင်းကဇေယျာနဲ့ရှင်တဲ့နေရာမှာတော်တော်လေးကိုခက်ခဲမှုရှိမယ်လို့ကျွန်တော်ထင်တယ်ဇေယျာတော်တော်လေးကိုအကြက်တဲတဲကိုရောက်နေရပြန်နော်ကာဒီတာကိုလည်းပြန်ပြီးတော့ ban ထားခဲ့တဲ့လိုမျိုးပကွီတို့ direct အရှိရဝင်စမြောက်နောက်ကနေပြီးတော့ပြန်ကာပေးမဲ့ farm mate ကိုယာထားတဲ့အနေအထားတစ်ခုမှာတော့ drop ကတော်တော်လေးတောင့်တင်းမှုရှိတယ်ဗျ
ဖိလစ်ပိုင်သားလို့မပြောရတော့အောင်ကိုပဲသူရဲ့ draft ကခိုင်မာမှုရှိပါတယ်ဟုတ်ပါတယ်ချစ်ချစ်လေးလေးနဲ့ပဲဒါ MSC ရဲ့လက်ရှိ champion MPL Indonesia ရဲ့လက်ရှိ champion Onic eSport လူစီးရဲ့ပြောင်းလဲမှုကတော့မစ်မှာဒါ sense အစား Dream ဝင်လာတာရှိရဆိုပေမဲ့အရန်ကြီး frame တစ်ခုလုံးဒါအပြောင်းလဲသွားမှအနေထားမျိုးတော့မဟုတ်ပါဘူးတစ်ဖက်ကတော့ခြောက်အောင်တော့ပြန်ပြီးတော့ ban ရတယ်ဗျ Naomi ခြောက်အောင်တော့ရှိနေတယ်ဆိုပေမဲ့ keep wide မှာလည်းခြောက်ပြန်ပြီးတော့ရမယ်ဆိုတော့Angela ပါတဲ့အခြေအနေတခုမှာ Angela miss ဆော့မယ်ဆိုရင်တော့ Framish နဲ့အရန်တော့မကွာဘူးဗျဒါပေမဲ့ Naomi ကို Angela ပေးမယ်ဆိုလို့ရှိရင်လေအဲနည်းနည်းဘယ်လိုပြောရမလဲမလိုက်ဖက်ဘူးလို့ခံစားရတဲ့အနေအထားမျိုးတွေရှိတယ် Naomi ရဲ့လုံနိုင်စွမ်းကိုကတ်တားလိုက်သလိုတော့နည်းနည်းတော့ခံတော့ခံစားရတယ်ဗောနော်ဒါပေမဲ့ဒီ matter အရဇေယျရဲ့ drop ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတော့အပြေးဝါတော့ယုံကြည်ရလိမ့်မယ်အဲ့တော့သူဘာလုံနိုင်မလဲ game play မှာကျွန်တော်တို့ပြန်ကြည့်ရမယ်လက်ရှိအထိကြီးကတော့အာဂျူဘက်ကနေပြီးတော့ပေးရတော့မယ်ဗျ stand အရန်နေနေတဲ့အနေအထားတခုမှာဂျန်ဂလာနဲ့တူပဲလိုအပ်နေတဲ့မေ့လဲလူနေသေးရနော်ဟုတ်တယ်အင်ဂျလာမေးစော့မှာနော်ကျွန်တော်တို့ farmit မှုလို့အင်ဂျလာမေးစော့ရဲ့တော့ယူဆရပြဗာဖြစ်လို့လဲဆိုတော့ farmit ကအားလီပိုင်းမှာဆိုလို့ရှိရင်သူ့ရဲ့ impact ကအဲ့လောက်မကြီးဘူးပေါ့နော်ပြောမှဆိုသူက support တကောင်အနေထားလောက်ပဲသွားကြတာဖြစ်တော့ကြောင့်မလို့အရှိမလဲ UD တို့ဘာလို့ AI ကိုတင်းရနေပြီးတော့အင်ဂျလာမေးစော့သွားရည်လဲရှိရဆိုတော့ဒါကတော့အထူးဆန်းတော့မဟုတ်တော့ဘူးဗျကဲဒီချိန်မှာ Naomi ရဲ့ friend ကိုထွက်လာခဲ့တာဖြစ်တဲ့အတွက်တစ်ဖက်က fighter တွေဖြစ်တဲ့ Pikido တို့ Drop တို့အစားရှိတဲ့ hero တွေကတော့ဒါ front line မှာအရန်ကြီးရှုပ်ချက်ခတ်နေအောင်သွားလို့မရတော့ဘူးဒါ pick up potential အရာ hook တွေဆွဲပြီးတော့ bloody hand ကိုက်မယ်ဆိုလို့ရှိရင်တော့တခါရဲ့ knock ကပေးရဲ့ beatrice ရဲ့ damage တွေနဲ့ပြတ်ဖို့တော့များတယ်ဗျအဲတစ်ဖက်မှာလည်းသူတို့အနေနဲ့ Framis Roma မှာဆော့ဖို့ရာကတော့တော်တော်လေးကိုနည်းတယ်ဥမာ Ruby တို့ Natalia တို့လိုမျိုးဒါ rotation ကောင်းကောင်းသွားလို့ရတဲ့ hero တွေထပ်ပြီးတော့ပါမလားဒါမှမဟုတ် keyboard ရဲ့ Kufra ဘာညာပဲပြန်သွားမလားဟာလောက aggressive Harif Goolay ကြီးဗျာအဖြေကြီးပဲတလိုင်းဗျာဒီလို draft ကြီးကတော်တော်ကြောက်စုတ်ကြောက်ဖို့ကောင်းတယ်ပေါ့နော် Kufra ဟုတ်တယ်လိုအပ်နေရဲ့ CC ကိုပြူအား CC မှာကျွန်တော်တို့က Kufra ကိုတုံးလိုက်တယ် Goolay ကို Harif ထားလိုက်တယ် Bitrix ကိုအားလီပိုင်းတာတယ်ပကွေတို့ကယူရင်းနဲ့ကိုအားလီပိုင်းတာတယ်အဲ့လိုအခြေအနေဆိုတော့ပြောမယ်ဆိုရင် silent နှလုံးကကျွန်တော်တို့တော့နည်းနည်းလေးနှိမ့်နေရလို့ပြောရတယ်ဗျာနော်အဲ့လို Goolay ရင်ပြလိုက်တဲ့အခြေအနေတခုမှာတစ်ဖက်က Harif တော့ထုတ်သွားတယ်အရန် aggressive ဖြစ်တယ်အရန်လိုက်ချမယ်ဒါရော့ဂျန်ငယ်သုံးအဲ sorry ပကွေရိုဂျန်ငယ်ဖြစ်ဖို့တော့များမယ်ထင်တယ်ကီရိုဂျန်ငယ်တော့ဖြစ်ဖို့တော့များတယ်ဒီအဲဒါပေမဲ့ခဏလေးသူတို့ဒါနည်းနည်းမပြောင်းအောင်သေးဘူးပေါ့နော်မပြောင်းအောင်သေးဘူးလက်စ်ပစ်မှာတော့ဘာရှာပဲထုတ်ဖို့များမယ်ထင်တယ်ဗျသိလား site တွေတော့နေနေပါ site ကတော့နေမယ်ကွာဒီရော့ပကီရိုပေးလိုက်ရတော့ UNS ကတာဘူးဆိုတာမဖြစ်နိုင်တော့ဘူးခဏလေးတော့ဒါရော့ပကွေရိုကကြာ UNS မတာနိုင်ဘူးကြာဆိုတော့ကျွန်တော်တို့ lens pick ကတော့ damage fine ရဆိုလို့ရှင်တော့ဒီညမှာဘာရှာတုံးလိုက်မှဆိုရင်တော့ damage တော့မလောက်တော့ဘူးဗျအမှန်တိုင်းပြောမှဆိုရင်တော့ Bitrix ကိုအရန်ကြီးအားကိုးရတဲ့အပိုင်းချတော့ဖြစ်သွားမယ်ဆိုတော့ yes good မစိုးဘူးဗျဘာဖြစ်ဖြစ်အဲ့လိုမျိုးဘာရှာကြီးတုံးမဲ့စားဘိန်းလိုမျိုး damage output များတဲ့ hero တကောင်ကို jungler အနေနဲ့ပြန်ရွေးချယ်လိုက်တာကလည်း fine of fine နဲ့ဆိုတော့ drop it အရာတော့ကိုရပ်ကတော့နည်းနည်းလေးတာနေတယ် side lane မှာ hero နေချရဲ့တာတယ်ဆိုတော့ game play ဘိုင်းဝင်တော့ကျွန်တော်တို့တစ်ချက်ကြည့်မယ်ကျွန်တော်တို့ RG ရဲ့ game plan ကဘယ်လိုလာမလဲဆိုတော့ကျွန်တော်အတူတူရှုစားရအောင်ဗျကဲဆိုတော့နော် Riot Derby ပွဲစဉ်ဖြစ်တဲ့ RG Hoshi versus Onic eSports ရဲ့ Best of 3 Game Number ပွဲစဉ်လေးစတင်ပါတော့မယ်ဒီပွဲစဉ်ကိုတော့ကျွန်တော်ဝေဝေနဲ့တူပဲဒီဘက်က D1 ကတင်ဆက်ပေးမှာပါအဲ့တော့ကျွန်တော်တို့ရဲ့ live stream ကို like and share တွေမလုပ်ရသေးရင် like and share တွေလုပ်ပြီးတော့အားပေးဖို့အတွက်အားလုံးပြောချင်တယ်ကျွန်တော်တို့ရဲ့ page တွေကိုလည်း follow နှိပ်ဖို့အတွက်မမေ့ပါနဲ့ဒါကတော့ Game Number 1ဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော် Telegram group လေးတွေအစီအပြေ join up ပြီးလို့ရပါတယ်နော်တကယ်ဟိုတကြတက်ရက်တဲ့အသင်းသင်းရဲ့ပွဲစဉ်တွေဆက်ပြီးတော့ရောက်ရှိလာတော့မယ့်အချိန်တွေတွဲမှာတော့ Riot Derby ရဲ့ Game Number 1ဟာမကြခင်မှာတော့ပြန်လည်ပြီးတော့ရောက်ရှိလို့လာခဲ့မှာလည်းဖြစ်ပါတယ်နော်နှစ်သင်းလုံးကတော့တစ်ဖက်မှာ Onic အနေနဲ့ CCO Kufra ဘောပြန်ခံထားခဲ့ပြီးတော့ပဲတစ်ဖက်ကတော့ single target နဲ့ Naomi ရဲ့ signature hero တကောင်ဖြစ်သလို Global မှာလည်းအသီးမပြုခံထားရတဲ့ Frank ကိုတော့ထုတ်လာခဲ့တဲ့နောက်မှာတော့ Res Regam Quay versus Onic eSports ရ Best of 3 Seriesgame number where all low down စတင်ပြီးတော့ရောက်ရှိလို့လာခဲ့ပြီလေဖြစ်ပါတယ်ကဲဆိုတော့ကျွန်တော်ဒီချိန်မှာဆိုလို့ရှိရင်တော့ဒါအာဂျိုရှီတင်းရဲ့မြင့်မှာဖရန်ကိုနဲ့တူပဲပွဲဥတော့စပြီးတော့ထွက်လာခဲ့ရင် fastest ရဲ့ကျွန်တော်တို့ဘိန်းဘယ်လောက်ထိလုံနိုင်မလဲပေါကွေတိုရဲ့ဒီဂျန်ဂလာဆော့တဲ့ပုံစံတစ်ခုမှာကြတော့နည်းနည်းလေးတော့ damage output တော့များတယ်တာမတ်တပ်ပူများတယ်တိုးတော်ညာလဲပဲပေါ့နော်ဖရန်ကိုသာထိနိုင်မှာဆိုလို့ရှိရင်တော့အဆင်ပြေကောင်းပြည်နိုင်တယ်ကဲပေါ်လာမော2 versus 2စတဲ့မျိုးတော့ထိတွေ့မှုလीတော့ဖြစ်ပွားနေရဗျ။ Naomi နဲ့ Frank ကိုစပြီးလည်းပဲမန်းဆိုင်ရာရောက်ရှိနေခဲ့တဲ့အခြေအနေတခုမှာတော့ကျွန်တော်တို့တွေ့မြင်နေရတဲ့အတိုင်းပဲလက်ရှိမှာ Onic eSport သူရဲ့ lane phase တွေ lane control တွေမှာစပြီးတော့အတားရရှိမှုတော့ကြိုးစားနေရဗျ။အဲတော့မှလည်း Kufra position နဲ့စပြီးတော့ key point ထောက်နေခဲ့တဲ့ခိုက်တန်းတခုမှာ Naomi နဲ့တော့သူလုံးသိမ်းလုံးထိုက်တဲ့ခြုံတခုကိုတော့စပြီးတော့ဦးလိုက်ပြီ။အဲ့တော့ online goal lane မှာလည်း Beatrice ဖြစ်တဲ့အတွက်ဒါ RQ နေနဲ့အရင်နေဖို့တော့မရှိဘူးဗျ။ကဲဆိုတော့ဒီ walking group ကိုတော့ carry အပိုင်တော့တီးနေပြီဗျအဲ့နံပါတ် fast is ဝင်တော့ဝင်လာတဲ့ pocket ကိုချက်တစ်ချက်ထိုးပြီးနောက်မှာ fast ပြန်ပေးနေတဲ့ကလေးရသလောက်လေးတော့ carry ကိုကျိုးလိုက်တမ်းပေမဲ့ဘလင်းနေအရန်များတဲ့ဒီ pocket ကိုတော့သူလိုက်ပြီးတော့ကျိုးတမ်းမှုဆိုတာလွယ်တော့မလွယ်ဘူးဗျ
Naomi Liverpool ya shi yo nenne le lo sao ma lo ya me bya ai bra jano di ta de ma po ke ma Naomi Liverpool ya shi yo de phat ka rq ne a myai lo phan ni pe da de keeper nenne lwe de naw ka jump di light through the Kairi damage ka na de parabi jade di am a first blood ya bra naw ka damage ma flick up byan pe ya so ka clean first blood ku lo sa pi lo ya lai ba bi Naomi di ne pwe tin ma ro tu ye jade di ya de ke o kaung ne so ro pya ta ni dong ma be a ro first blood ku ro a ju shi tin sa tin pi lo ya shi twa de ni tha de khu ma ro nenne le lo a sin pi ya lo pyo ya me da mai goal line ya ro a yin yo a sin naw ma pye u bya Okay, and I'm about to pack a Harris, Memphis, Demi, CW, Dashi, Labio, Pida, get a kite at Kumaro, Skyline, in a recall, Pia, Uro, Miarevia. Flick a low one, Pia, you know, PDB, Nina, Daro, the gay, Gone, and Charity at the Kuwe, Dame, yes, I near a thing, unless you got a call on the Pita on the esports role, and Miro, Miaovia, or first started Pony, and it had Kumaro, Kairina, Dube, Buscaro, Dia de Osab, you're trying it, Dame, Fastest Gun, and Nelly, or Nauja, Doga, Visura, to Jabur, or Mashiro. Alligator to Poga, Dero to Framis to Frame, a little bit of Kaida Kumakufra, Tanris, Noka Kadis, Nelio, and Yamia, Skyla, Savio, Chadag, and Chinis, Tade Pianyaga, the only Eastbourne in it, Gooling Kai, and he read the Kono Piamu Yalebi. I don't know what different bar, 0.5K, Naya Lotido, only Eastbourne, Savio Tala gave ya. Get you looking at the Kuma solution, and Nelly Rodi, Tade Pira, Pirojamolania, Rudishim, or Yang Chaluro, Maja de Ubo, no? Keep buying our road to our road, and now the solution on Nelly. Look, Macon through the body a little bit, like Tinch only upon the Muro Triare. Cooling and cannon, you Matria, the Lothin or Naomi, Alama, cooling cannon. The cooling game is soon, and Nelly and Yero Miarevia, the Pagala General Gulen, Itaya, Beatrice Sabi, the Kachara, Chin Kuma, RQ Nene, Tishin Lubia, Lubima or Yam, keep one, Lemahura, be paint and Yam Yara, Fast and Lim, move at the Kuo, Marevia, Chiapi Omar, Sheru Stampin, and from his Tabu or Sonda Bigabi. The KO Vegetable Vision of Miara Choni, Roma, Tatino, Via, Diniama Fasin, and to your movement to Kuamara Nibiro. Hero kita kau PMB lo pila yari, jangan nama awak siapa. Tapi sabi lo change amat tiwara tu lo. Siapa ni ni? Tahu lo dulu lah, biarlah. Tama tahu solution lo. Kami itu pegang from is di Drianu ada kari tu. Ti sawam ni tamu itu si lah bi. Lo skyline ni le tu terkati yari tu. RQ a. Di tapu bi tengso malo pilih macam ni. Di tapu bi hero kita pila macam solution lo. Simpi malo mah hobi a. Banana lo mah solo pilih yari. Bahvi bi. Tyro tu nama koran yang tu yari tu ye. Team ini tuan, nelayan kau ni dia lu pialu lu jahre, mana time ni career linear rotation ye, family pertain ni jahre maro, lepas ni saya kau mual le sila bi. Okay, di sini dekuk ma, banana ye, dekat kau kau nak hidup nak kau pide, tiruaf ni pergi nak kau lu jauh ni kita kaya dekuk ma, banana, piam lu pida, jump lu, ever ready, oh ma, angela, right, ayo pula kita kaya dekuk ya, nelayan lu, kau kau tuai lu pialu ma bi. Okay, no, tuan, dekat hero kita piam esok di sini dekuk maro, hero kita ma jahre u, time angela wembi lu pula wara kau nari. Lepas ini malah kufra, kuling kena muta solusi no tua. Di fase ye, family pertain terku, biar lagi tahun ni pun dah muta tu ya lah. Aiyah, kuling ni di awalan jangan jah asal liu tu tahu biar aja. Di kau tu pakai kibuan ye, di macro movement ni ada dolly ayam buruk kau ni. Nanti jip tu pakai di bain ni, jangan ikan lu mian lu. Kariya lomba free time kezal guna ya ni aja. Di sini masa kita ada oleh one e-sport, tempat biru yasi tu agak ni sini terku malah karibeh. Dari kita tu fase pira, bila kita ambil. Asroy majaro no damage di awal majaro ubi, fasih tapi lo cahdo abi. Okay, fasih kalau nak kalau sih bi siapa lo nenele majaro majane bi, no nak kalau tiro tapi la yare. Kibanyak kurang, jadual itu kau ni biar. Aku pihak milo cia mas solution le, jono CW gosir lo kau ni, nama Skyla, emak friend aku kai dah dia, emak le. Kau buat cuci mana? Kau ramu kau dia ubi, no? Nama le Skyline ni Africa ni apa pira esro? Tertolol itu agresif je dia. Ali pun no, lomba u defensive ku mati yang tengso ni mati toga jam apa? Di sini mah goaling focus ku on e-sport nak orang tapi usul banyak jam pira pira cina dikuat majalah ubi, no? Bisa cara energies mah fokus di ama Skyline tapi lo cara lagi no maro aku hoshi. Nak orang cakap dia goaling yang first awal le puja ngam ni kuema sabi lo pira ya babi. Nawa different 3.3 kis ura cina dikuat maro aju hoshi tengah Ali pun no. Ini doa ke ibu, no? Kolej ni nene skala nak kalau di tirarai piu ma, di ni amal ecuan fase ni nene nak kalau di mau doa ke lah, cerita pion so ini macam boost kau ni, why not tini so boost kau, jadu lo pion biro jom ke ni rom eh, eno mak kelir kau, nasun tercari ma be, eski lo cerita doa ke ibu, no? Pion pila ya lah kalau ecuan lo boost lo cerita doa ni so ni memeh, leta awal eculu ni ba be. Movement ni dah ya, tu nene pion biro trik ya lah cerita tu so memeh, one e-sport ya movement ni ya, tapi kalau akhirnya ali ke mata lo ni esro ni lo mian ubi, adi ka be ni nene milih Sendiri, jangan lupa sih ni kita friend guna engineering movement ni. Tapi kalau from is nak kufra, jauh lebih yari cini muri ma. Lain rujukan tua buri, gangan tua buri sebab terlalu kakek ni cini muri insan ni yabari. Kariya lo lomba mati dia ubi. 0-0-3 sudah ni terhadap kufra. Naomi soalnya bila CW purify no pilih ubi, no. Rau nak kata biro soalnya mas solution no masu.
ဒါပေမဲ့ frontliner ဘိုင်းမှာဆိုလို့ရှိရင်လည်း key point ရှိနေတယ်ပြီနောက်မှာ back end အနေနဲ့လည်း farm ရှိနေရဆိုတော့ဘတဲအတင်းဝင်ဆိုင်လို့ကမရဘူးအားလီဘိုင်းက defensive ကိုစော့မှရမှာအဓိက UNS speed တစ်ခုကတော့ကောင်းတယ်ဒါပေမဲ့ UNS speed ရဲ့ရွေချက်ကကျွန်တော်တို့အားလုံးသိထားကြသလိုပဲ lane cut နဲ့လုံမယ် combination လုံမယ်ပေါ့နော်ဒါပေမဲ့သူရဲ့ hero ဒါ counter အနေနဲ့ drop to pikiro လို့ပါလာတဲ့ခိုက်တန်းတစ်ခုမှာသူက lane cut နဲ့လုံပြီးတော့ combination လုံတယ်ဆိုတဲ့အချက်တစ်ခုကတော့ကျွန်တော်တို့မတွေ့ရသေးဘူးဗျ jungle မှာနေနေခဲ့တဲ့ခိုက်တန်းတစ်ခုမှာ UNS ကလည်းလာမကူနိုင်ဘူးဆိုတော့ RQ နဲ့အားလီမှာညင်းလို့တော့မရအောင်နောက်မှလည်းပြန်ကြိုက်တားတယ် bombardment ပြန်ကြတယ် harris မှမပြန်ခဲ့တော့ပြတ်တစ်ခါတော့ from his right time he got it oh kufra နောက်က damage ပထမ risk ပြန်ပါလာပြီဗျတစ်ဖက်မှာ deadly catch ကို fast hit အထောင်မထောင်လိုက်ပြီးတော့မကျိုးစားရဆိုပေမဲ့ normal adrian ထပ်ပြီးတော့ရှိနေခဲ့တဲ့ punch တစ်ခုက carry light ထူးဖို့တော့ကျိုးစားနေပြီဗျ fast တကောင်နဲ့ဂျန်နေခဲ့တဲ့ခိုက်တက်တစ်ခုမှလွတ်ပါမလားနောက်က jab တွေ punch တွေပေးထားတဲ့ခိုက်တက်တစ်ခုမှမရတော့ဒီတော့ light strike တွေအထိုးမှာတော့ fast ထပ်ပြီးတော့ကျသွားခဲ့ပါပြီကဲတဖြည်းဖြည်းနဲ့တော့အခြေအနေကတော့တိတ်တော့မကောင်းဘူးဗျအာယူရှင်တင်းနေတဲ့အာလီဘိုင်းမှာ onic esports ရဲ့ aggressive ဖြစ်တဲ့ draft တစ်ခုတော့သူတို့ပြန်ပြီးတော့တုံ့ပြန်မှုကြိုးစားနေရတဲ့နေရာမှာတော့အဆင်မပြေဘူးဗျနော် carry ရဲ့ထိုးချက်တွေနဲ့တူပဲနောက်မှ boost ရဲ့ armor break တွေဆိုတော့အာလီဘိုင်းရွေးနှက်တော်မှမခံနိုင်ဘူးဗျအမဘရိတ်တဲ့အနေထားတစ်ခုမှာယူနက်က item drop ဖို့လဲလိုနေတယ်လို့မျိုးကျွန်တော်တဖက်မှာလဲ skyler အနေနဲ့ဒီထက်ပို့ပြီးတော့ speed တွေရဖို့တော့လိုနေတာတော့အမှန်ပါပဲ skyler လေကေး bus map ပါဝင်မှုအခြေအနေတစ်ခုမှာတော့ဒီ physical damage တွေတော့အကောင်းဆုံးအသုံးချနိုင်မယ်ဆိုလို့ရှိရင် rq ဘက်ကလည်းမြန်လန့်ခွင့်လေးတော့ရှိတယ်ဗျတဖက်ကလည်း fighter တွေကိုပြန် heal မဲ့ framis ပါတယ်ဆိုတော့ skyler ဒီမဖြစ်မနေဒါ itemization အရာပို့ပြီးတော့ဖက်လာဖို့လိုအပ်တယ်ဒါပေမဲ့ early game မှာသူနှစ်ခါတော့ဒီမောက်ခဲ့ပြီဆိုတော့ rq အနေနဲ့လေကေးမှာအရန်ကြီးတော့မလွယ်ဘူးတာဝါတစ်လုံးတော့ရသွားပြီခရီးကချိုးပြီးလိုက်တာဝါတစ်လုံးတော့စရပါဘာဖြစ်ဖြစ်တာဝါတလုံးရသွားဆိုလဲဆိုးတော့မဆိုးဘူးဗျာနော်လက်ရှိမှာတော့ Bitric ကတော့ BOD ပါလာပြီဆိုနေပေမဲ့နောက်မှာကျွန်တော်တို့ Heavy C မှာလဲ item နှစ်ချောင်းလောက်ဒီပြီးနေတဲ့အနေအထားလေးလဲတွေ့ရတယ်တပီရော Frank ကိုဆွဲတာကောင်းတယ်ဒါမှလဲ key point တော့ဖြစ်နေသေးရဲ့ဆိုတော့ Kyle ကတော့အဆင်မပြေသေးဘူးဗျ Main First တာဝါတော့ပြီးလိုက်ရတယ်နော် Frank ကိုဆွဲတဲ့အချိန်မှာ Micro တကူရှိတယ်ဟိုက Skill 1ပြန်သွင်းလို့ရှိရင်အဲ့ဒါလုံးဝ Kyle လို့မရအောင်ပြတ်သွားပြန်ပြီးတော့ stand နေဆိုတဲ့ပုံစံမျိုးလောက်တော့မှသွားကြနေမှာပေါ့နော်အဲ့လိုခြေနေတစ်ခုမှာကျွန်တော်ပြောသလိုပဲ Skyler ကိုသူတို့ space ရှာပြီးမှရမယ်မဟုတ်ရင်တော့အရင်ကြီးတော့မလွယ်ဘူးဒီပွဲကကျတော့fastest ကတော့ damage dealer ကိုင်လာတဲ့အတွက်ကြောင့်မလို့ပေါ့နော်သူကိုယ်တိုင်ကလည်း item buy အရဆိုရင်တော့လိုအပ်ချက်တော့ရှိတယ် banana တော့လုံးဝတော့မသေးသေးဘူး online နဲ့ online တော့ပြန် trade လိုက်ဒါပေမဲ့ rq ကစိုးတော့မစိုးပြနည်းနည်းလေးသူတို့ဒီ neighbor အနေနဲ့ခြေနေတစ်ခုမှာ battle အရင်ကြီးမဆိုင်မင်းတဲ့ tower trade နေတဲ့အနေအထားမျိုးလေးကအားရဖို့တော့ကောင်းတယ်ဗျနောက်တဲ့ second first law ပေါ်လာခဲ့တဲ့ခိုက်တက်ခုမှာ now the second tower drive တော့ skyler fastest clay သုံးပေါ်ပေါ်ပြီးချိုးနေခဲ့တဲ့ခိုက်တက်တစ်ခုဗျတစ်ဖက်က onic ကလည်းလုံးဝလာမကောင်းဘူးသူတို့ဒီ first priority အနေနဲ့တစ်ဖက်ကဒါ law ပဲသူတို့ဦးစားပေးလိုက်ပါပြီဟာ mega ဘာတချိုးမှာလာ mega တော့တချိုးလို့တော့မရတော့ဘူးနော်အဲ့တော့ first law ကိုတော့လုံးဝသွားပြီးတော့လူရမျိုးမလုပ်ဘဲနဲ့ online က tower နှလုံးကိုတော့ထိုးခဲ့တာဖြစ်တော့တော်မလို့စိုးတော့မစိုးလို့ပြောမှာပဲ law နဲ့ tower နှလုံးဆိုတော့နော်ဒါပေမဲ့ဒီ law တက်လာတဲ့အချိန်မှာပေးရေးဆက်ရမယ့်အရာတွေတော့ရှိနေပါသေးတယ်ဆိုတော့အရင်ပြောလို့တော့စောနေသေးတယ်အာလီဘိုင်းအင်ပတ်များတဲ့ပကွီတိုဒိုင်ရိုလိုဟီးရိုးမျိုးတွေကျွန်တော်တို့တစ်ဖက်သေးမှာပါနေတဲ့အချိန်မှာတော့ပြန်ပြီးတော့ဒီလော့ကိုကာနိုင်မှာမလားဆိုတော့ကျွန်တော်တို့ကြည့်ရမယ်ဗျ။ကဲတစ်ဖက်မှာလည်း damage take အနေနဲ့ banana ရဲ့ uniqueness တွေရောပြန်တော့ရှိသေးရဆိုပေမဲ့ fastest အနေနဲ့အဲ့လိုမျိုး fighter jungler ရှင်ဆော့တဲ့အပိုင်းခြားတွေမှာတင်း combination နဲ့ composition အရသူကနောက်ကျနေကြတာဆိုတော့တစ်ဖက်ကပကီတိုရဲ့ jab တွေပါတော့အရင်ကတော့မမီဘူး။ Kairi Hiroki အခုချိန်ထိမရသေးဘူးဆိုပေမဲ့သူရဲ့ now different နဲ့အဲ့လိုမျိုးဒီ damage ပြန်သွားပေးတဲ့အပိုင်းတွေမှာတော့ Framis တို့ဒီကျွန်တော်တို့ Harry တို့ကပြန်ပြီးတော့ဥဆောင်ထားခဲ့တယ်ဗျ။အဲ့တော့ကြောင့်တော့Bidris အနေနဲ့ Skyler damage လေးထွက်ဖို့တော့လိုအပ်နေခဲ့ပြီ။ဒါပေမဲ့ first slot တက်လာတဲ့ impact ကတော့တိတ်မရှိဘူးဗျ။သို့တော်လည်းပဲ now different ဒီ6000လောက်တိကိုရှိနေခဲ့တာဖြစ်တဲ့အတွက် second tower ရဲ့အကုန်လုံးပေးလိုက်ရဖို့တော့များပါတယ်။ Oh နည်းနည်းလေးဗျ။ Naomi ဆွဲတော့ဆွဲလိုက်တယ်။ဒါမှလည်း Drian C မှာကျွန်တော် purify တော့ရှိတယ်။ Oh sorry Drian purify လို့မဟုတ်နော် Flicker ကဲဆိုတော့302ဖြစ်နေရဲ့ Drian နောက်မှလည်း CW purify နဲ့ဖြစ်နေရဲ့ law ကလည်းတက်လာပြီ first slot ဆိုနေပေမဲ့လည်းပဲနောက်က super minion wave ကလည်းရှင်းရတော့ခတ်တယ်ဗျနော်။ကဲဒီချိန်တခုမှာတစ်ဖက်က banana ပြင်ပြီးတော့ damage တွေကလုံပေးထားသေးရေတာဝါရီရှိပါလေမေကာတော့ပြုတ်သွားခဲ့တဲ့ချိန်တခုမှာတခါတော့ဝင်ပြီးတော့ကျိုးသွားပြီ key boy နည်းနည်းလေးဝင်လာလို့ရှိနေ deadly catch ကိုပြန်လာပေးထားခဲ့ရေဗျ deadly catch တွေနဲ့အတူပဲ key boy နောက်ပြန် four ရမယ့်ချိန်တခုမှာ one esports first mega low ကျနေပြီးတော့ passion skyler right time ခင်းပြီးတဲ့နောက်မှာတော့ rq ကိုရှိနေနဲ့ပြန်ပြီးတော့ဒါ first mega မပေးရအောင် defend သွားနိုင်ခဲ့ပြီဗျကဲနောက်ထပ် super minion second wave ကြီးရောဂျန်နေသေးရဆိုတော့ဇလန်ကတော့မပြီးသေးဘူးဗျနော်အမြန်ဆုံးတော့ဒီခရီးကိုသူတို့ရှင်းနိုင်ဖို့တော့လိုတယ်အပေါ်မှာလည်း super minion wave ကထက်လာနေရဗျဆိုတော့တစ်ဖက်မှာလည်း banana နည်းနည်းလေးတော့ attention ယူပြီးတော့ပဲပြန်ရှင်းပေးထားတဲ့အနေအထားတစ်ခုမှာအပေါ်လန်းလည်းသွားကာရအောင်မယ်ဆိုတော့အရင်တော့မလို့ pogro win ထိုးပြီး cooper trainer မှာ one man လေးပဲနောက်မှာ angel hack ကပူရသေးရအဲ့တော့ fast in deadly catch ကြီးပေးရပေးမယ်ရတော့မရဘူးဗျနောက်မှာဂျန်နေခဲ့တဲ့ boost ကိုတော့သူတို့ဆုံးမဖို့ကြိုးစား franco flicker ကုန်ပြီးတော့ kite တယ် cooper ပြန်ဖြတ်သွားတယ် one နဲ့ပဲလုံးဝကိုကောင်းမွန်လှပ်ပါတယ် key boy ရဲ့ micro တစ်ချက်မှာတော့ hero key တကောင်းမှမရလိုက်ဘူးဗျ
keep why try revenge the bowser boy เนี่ย ดู เว้ย တဖက်က Naomi ဖြတ်သွားခဲ့တဲ့ အခြေအနေ တစ်ခု မှာ ဆိုတော့ မရဘူး ဗျာ တဖက်က ဒီ လက်ရှိမှာ ကျွန်တော် တို့ အထောင်ဆုံး အသိန်း ဖြစ်နေတဲ့ Onic Esports Micro Movement တွေ Spec Casting တွေ ရော တကယ်ကို တိကျ တက်ရက် နေရယ် ဆိုတော့ ညင်း လို့ မရဘူး ဟဲ့ တော့ တဖက်က ဘီဘီ အောင် လုံးနိုင်ခဲ့ရယ် ဆိုပေမဲ့ ဒါ တဖက်က ပြန် ပြီးတော့ ကြည့်မယ် ဆိုရင် တော့ RRQ အသိန်းမှာ လဲ ဒါ နည်းနည်း လေး ကျွန်တော် Uranus ရဲ့ damage taken လေး နည်းနည်း အားကောင်း လာတဲ့ အနေအထား မျိုး လေး တွေ ရှိ လာ ပြီ အဲ့ တော့ ကြောင့် နောက် ပိုင်း Angela ပူးတာ မျိုး လေး တွေ Beatrice ရဲ့ damage တွေ တစ်သက်တည်း တစ်သက် များ လာ မယ် ဆိုရင် တော့ Late Game Masman နည်းနည်း လေး မပါဝင်မှုရှိနေခဲ့တဲ့ Onic Esports နဲ့ အခက်တွေ့နိုင်ကြီးတော့ရှိရယ် ဒါမှ keyboard ရဲ့နောက်က bowser ball turn revenge တွေ race တွေ ရတော့ တောက်လျှောက် ဆိုလို့ ကွက်တီ ကို ထိ နေခဲ့တာပဲဗျာ ဒီနေရာမှာ तू ပြန်ပြီးတော့ ဖြတ်ပြသွား တော်တော် ကောင်းနေပြီဗျာ ဒီလား Franco Naomi ကိုက်ထားတဲ့ဟာကို ပြန်ပြီးတော့ ဖြတ်သွားတာ damage output အရလဲ Skylar ကို အရင် မီခိုနေရတဲ့ ပုံစံ ဖြစ်နေရနေထားတစ်ခုမှာ fastest က နောက်ပိုင်းတွေမှာ ဒီထက် ပို့ပြီးတော့ စေးဆောင်နိုင်မှုတော့ လိုနေရ အမှန်ပဲ okay RQ ဘက်က လည်း no different 8000 ကျွန်တော် တို့ ကိုကွာနေခဲ့ ဆိုပေမဲ့ last year ချိန်မှာ သူတို့က late game မျောလင်းချက်ကလေးကတော့ရှိသေးတယ်ပေါ့နော် နောက်ပိုင်း ဒီ UNS ကိုသာ 9 ရောက်ပေါင်းပြီးတော့ဖြတ်လို့မနိုင်ခဲ့ဘူး ထားမှာတော့ကျွန်တော်တို့က now different ရန်ကွာရယ်ဆိုပေမဲ့ add 6 ခွက်စီပြည့်နေတဲ့အခါတည်းတခုမှာ UNS ကိုဖြတ်ဖို့ကအရန်တော့မလွယ်တော့ဘူးဗျ အဲ့လိုအခြေအနေတခုကြီးထိန်းထားနိုင်မယ်ဆိုရင်တော့ မျောလင်းချက်ကလေးကတော့ကျန်သေးတယ် ဒါပေမဲ့ last year မှာ now different ကွာမှုတွေ map awareness ကွာမှုတွေကြောင့်ပဲ second law Onic Esports ထပ်ပြီးတော့ရသွားခဲ့ပါပြီ အရင်တော့မလွယ်ဘူးဗျာနော် second law နဲ့ဆိုလို့ရှိရင်တော့ကျွန်တော် first law impact နဲ့တဲ့ law တော့မှကျွန်တော်တို့ကတော်တော်ကာခဲ့ရဆိုတော့ second law ကြတော့ကျွန်တော်အနေနဲ့သွားပြီးတော့ defend ဘက်ကကြတော့တော်တော်ခက်ခဲသွားပြီ tower မှာရှိရည်လည်းမရှိတော့ဘူး 12 မိနစ်လည်းရောက်သွားပြီဆိုတော့ tower ကဘာမှလည်းကာပြီးမှာမဟုတ်တော့ဘူး ဒီလိုချင်းတစ်ခုမှာတော့ skylar ရဲ့ damage တွေနဲ့ fast ရဲ့ damage တွေကကျွန်တော်တို့အတွက်အရန်ကိုအရေးကြီးလာပြီဗျာ RRQ တင်းနေတဲ့ ဒီ law ဒီနောက်ဆုံး law ဒီပွဲအတွက် နောက်ဆုံး law တစ်ခုလည်းဖြစ်သွားနိုင်တယ်လို့မျိုး ဒီ law ကိုကျော်ဖြတ်နိုင်ခဲ့မယ်ဆိုလို့ရှိရင်လည်း နောက်ထပ်သော law တွေကိုတော့ defend နိုင်မှာတော့အရန်ကြီးတော့ ဒါမလွယ်သေးဘူးဆိုတဲ့အနေအထားတစ်ခုမှာ bias ဖြစ်လာမလဲပေါ့နော် skylar အိမ်နာလဲ keyboard ရင်တော်တော်ကောင်းနေပြ ဟုတ်တယ် အမှန်ပဲ keyboard ရဲ့ဒီ revenge တွေ bowser ball တွေ reach တွေရိုက်တာတွေက တိကျတက်ရက်နေရယ်ပြ တစ်ဖက်မှာကိုယ်ပြောခဲ့သလိုပဲ tower တွေမှာရှိမရှိတော့ဘူး အဲ့လိုအခြေအနေတစ်ခုမှာ တဖက်က law တွေလဲ second law ဖြစ်တဲ့အတွက် ဝင်ပြီးတော့ရိုက်မှာပဲ fiber the fight better situation တစ်ခုမှာ နောက်ကနေပြီးတော့ ဒါ pakido တို့ framis တို့ရဲ့ damage တွေကလည်းပြန်ပြီးတော့ပါလာခဲ့ပြီ ဒီအခြေအနေမှာ တဖက်က keyboard နေနဲ့ဝင်မှုတော့ကြိုးစားမှာလား အရန်တော့မလွယ်ဘူးဗျ law တော့ပြီးဆုံးသွားဖို့တော့များသလို first mega tower တော့ RQ နေနဲ့စပြီးတော့ပေးလိုက်ရပြီ နောက်မြတ် hook လေးတစ်ချက်သာ pick up bonus share ပြန်ပြီးတော့တွေးလိုက်မယ်ဆိုလို့ရှိရင် အစဉ်ပြေတယ် consider တွေပြန်ကုန်လိုက်အခါတည်း bombardment match delicate ပြန်ပြီးတော့ပေးတယ် framis ဆွဲလာတယ်ပါမလောက်နေ blue passion skylar ပြန်ပေးထားခဲ့တဲ့အခြေအနေတစ်ခုမှာတော့ နောက်ထပ် mega လေးမပေးရဘဲနဲ့ RQ ပြန်ပြီးတော့ defend သွားနိုင်ခဲ့ပြီဗျ late game masman ပါဝင်လာတဲ့အချက်တကူကဒီနေရာမှာစပြီးတော့တည်တာလာပြီလို့ကျွန်တော်တို့ပြောရမှာပါပဲ မှန်တယ် ကျွန်တော်တို့တဖြည်းဖြည်းနဲ့တော့ကျွန်တော်တို့ရဲ့ပွဲချိန်ကြီးကတော့ပို့ပြီးတော့ကြာလာပြီဗျာလေဂိမ်းမတ်စမှာပါလာတဲ့အတင်းတင်းကအားလီပိုတက်ရှင်များတယ်ပကွီရိုဒိုင်ရော့ဆိုတာကအားလီပိုတက်ရှင်တော့အရင်များပဲမဲ့လေဂိမ်းမှာတော့နည်းနည်းလေးတက်ပြူတော့ခတ်တယ်ဗျာဒါပေမဲ့အထင်သေးလို့တော့မရဘူးကျွန်တော်တို့အာဂျူဘက်ကနေပြီးတော့ပြန်ပေးလာမယ် damage တွေကိုတော့အော်နစ်ဘက်ကနေပြီးတော့လဲဒါပြန်ပြီးဒက်ဖန်လုပ်လို့ရမယ်ဒရီယန်ရဲ့ဟီးရိုးဖြစ်တဲ့ဖာမစ်တို့ပါနေသေးတယ်ပေါ့နော် okay delicate ship ပြန်ပြီးတော့ cool counter rush မှာ 2 မနက်ကွာ damage တွေ အော်မော် skylar စကြတယ် fast attack အချက်မှာမရတော့ဘူးဗျာ framis ဟီးရဲ့ demo direct damage တွေ အော်မော် cycle maker ထပ်ရတယ် double k by boost ဆိုရင်တော့မပြန်တော့နောက် kuvra bowsing boy ထပ်ပြီးတော့ပေးခဲ့တော့အိုးဒီဘက်က main net ဒီကလိုက်ပြီးတော့ကျနေခဲ့တယ်ဗျာ rq မရရဲကာလာတစ်ခုမှာ game number 1 မှာတော့ rider ဘီ own esports ကပဲစတင်ပြီးတော့အနိုင်ရရှိသွားခဲ့ရလဲဖြစ်ပါတယ်